အများပြည်သူပန်းဖြေကစားနိုင်ဖို့အတွက်ရန်ကုန်တလိပ်ဆန်ဥယျာဉ်အတွင်းကစားကွင်းအတက်တစ်ခုကိုစတင်တည်ဆောက်လျက်ရှိနေပါတယ်ဒီကစားကွင်းအတက်မှာတော့ကောင်းငင်စတီဂျိုးနဲ့နှစ်ယောက်စီးနိုင်တဲ့ကစားနည်းအမြင့်ခုံကစားနည်းနဲ့တောင်တက်ကစားနည်းတွေကိုကစားနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ကတလိပ်ဆန်ယုံမဟုတ်ပါဘူးတရိတ်ဆန်ဥယျာဉ်ဖြစ်တဲ့ကြောင့်မို့တရိတ်ဆန်တွေကိုမွေးမြူချင်းချင်းဆောင်းတော့မွေးပြတာသာလို့နိုင်ငံတကာအဆင့်မီပေါ့နော်ချင်းချင်းဆောင်းတော့မွေးပြတာသာတယ်လို့ပဲကျွန်တော်တို့နိုင်ငံတကာဥယျာဉ်တွေမှာရှိတယ်ဆိုတဲ့အားလေးတွေလည်းကျွန်တော်တို့ဒီမှာထပ်ပြီးတော့ဖြည့်ဆွတ်ပြီးတော့မှလာတဲ့လာရောက်လည်ပတ်တဲ့သူတွေအတွက်ကျွန်တော်တို့အပန်းဖြေသူကိုစိတ်ကျဉ်တဲ့မှုရှိစီမှုဒါကျွန်တော်တို့ဆောင်ရွက်ခြင်းနဲ့အစိတ်ပိုင်းလေးတစ်ခုပါအဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒါကအခုနောက်ပိုင်းဆိုလို့ရင်လူရဆိုလာပြီသူများနိုင်ငံမှာဆိုလို့ရင်ကျွန်တော်တို့ဒါ zip line တွေရှိတယ်နောက် quick jump တွေအဲနောက်ကျွန်တော်တို့ rock climbing တွေအဲ့ဒါတော့ဒီမားစီမှာတော့ခက်စားနေပြီကျွန်တော်အဲ့တော့အဲ့ဒီအများသူငန်းလေးတို့ကျွန်တော်တို့စီမှာလဲလာရောက်လဲပတ်ရင်းနေမှာဒီရာလေးတွေပေါ့နော်ဒီလိုပါလေးတွေလဲဟိုဆော့ဈေးချင်နေပေါ့တော့ကစားဈေးချင်နေဆန်တာလေးတစ်ခုတည်းနဲ့ပဲကျွန်တော်တို့ဒါက zip line ကိုအကောင်းလေပေါ့ဆောင်ရွက်ဖို့ကျွန်တော်တို့လုပ်တာပါခင်ဗျအော်တိုဘာလကစတင်အကောင်းလေပေါ့တည်ဆောက်နေတာဖြစ်ပြီးလာမယ့်2019ခုနှစ်ဇန်နဝါရီလပထမပတ်မှာစတင်ဖွင့်လှစ်နိုင်ဖို့ညွှန်မှန်းထားတယ်လို့သိရပါတယ်ဒီပြည်ပိုင်းနဲ့ပတ်သက်လို့ရှိရင်တော့ဒီတာဟိုနေ့မဇစ်လိုင်းပြီးသွားပြီဆိုလို့ရှိရင်ဒီဇစ်လိုင်းမှာဒီဥမာမူးလဲရတဲ့လူတွေပေါ့နောက်ဝယ်ဥပြန်ယောဂါရှိတဲ့လူတွေစပြီးတော့ကိုဝင်ဆောင်နေနော်အဲ့လူတွေဟိုမစီဖို့လို့အတွက်အဲ့လိုတားမြစ်တဲ့ဟိုဟာလေးပေါ့တတိပေးဆိုင်ဖို့လေးတက်ထားမယ်ပြီးတော့သူတို့ဒီကျွမ်းကျင်သူတွေနဲ့ဒီတာဝါထဲမှာပဲအရင်လေ့ကျင့်ပေးဦးမယ်ဒီ dry shoot ခေါ်တာပေါ့နေကျင်ပြီးတော့မှ equipment နဲ့သူတို့စီးတာနဲ့အစင်တင့်ပြီဆိုတော့မှဒီစင်ပေါ်ကိုတင်ပေးလိုက်မှာအဲ့ဒါတော့ safety ကတော့ကျွန်တော်ကဟိုနိုင်ငံသားပညာရှင်နဲ့တင်တန်းလုပ်ပြီးမှလုပ်ပါမှာအလဲကိုဝင်ဆောင်တွေအမြင့်ကြောက်တဲ့အတူတွေနှလုံးရောဂါတွေးတိုးစည်းကြိုရှိနေတဲ့အတူတွေနဲ့အရက်သေးစားတောက်စားထားတဲ့အတူတွေကိုကစားခွင့်ပြုမှာမဟုတ်ပဲပေါင်ချိန်85ပေါင်ကနေပေါင်240ထိပဲဒီကစားနည်းတွေကိုကစားခွင့်ပြုသွားမှာဖြစ်တယ်လို့သိရပါတယ်ဤနေရာကျယ်ဝန်း58ဧကကျော်ရှိတဲ့ရန်ကုန်တလိပ်ဆန်ဥယျာဉ်ကိုပြီးခဲ့တဲ့1906ခုနှစ်ဇန်နဝါရီလမှာဗစ်တိုရီးယားဗြိတိသျှပန်းချံဆိုပြီးစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်နောက်ပိုင်း1985ခုနှစ်မှာတက်တော်ဌာနကိုလွှဲပြောင်းပေးခဲ့ပြီး2012ခုနှစ်မှာပုဂ္ဂလိကဝန်ဆောင်မှုအဖြစ်နဲ့ဒီကနေ့အထိဖွင့်လှစ်ခဲ့တာလည်းဖြစ်ပါတယ်။ရန်ကုန်တလိပ်ဆန်ဥယျာဉ်အတွင်းလက်ရှိချိန်မှာတော့တလိပ်ဆန်မျိုးစိတ်ပေါင်း133မျိုးနဲ့အကောင်ရည်စုစုပေါင်း1400ကျော်ရှိပါတယ်။ကျွန်တော်တည်ထောင်ရင်းနိုင်ပါ